ကိုဝန်ဆောင်မိခင်နဲ့ကလေးတွေကိုငွေကြေးပံ့ပိုးမှုအစီအစဉ်ဖြစ်တဲ့ MCCD program ကိုကြားပြင်းနေတဲ့ကရင်ပြည်နယ်တွေမှာတိုးချဲ့ဆောင်ရွက်သွားမယ်လို့တင်ပြရရှိပါတယ်။ဒီအစီအစဉ်ကလူမှုကာကွယ်စောင့်ရှောက်ရေးအစီအစဉ်တွေကတစ်ခုဖြစ်ပြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာခြားသားရေးဝန်ကြီးဌာနကသက်ဆိုင်ရာဝန်ကြီးဌာနတွေနဲ့မိတ်ဖက်အဖွဲ့အစည်းတွေပူးပေါင်းပြီးဆောင်ရွက်တာဖြစ်ပါတယ်။ဒီအစီအစဉ်ကပြည်ညတ်မှုနှုန်းပေါ်အခြေခံပြီးပြည်ညတ်မှုနှုန်းအများဆုံးဖြစ်တဲ့ပြည်နယ်နဲ့တိုင်းတွေကိုရွေးချယ်ဆောင်ရွက်တာဖြစ်တယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရခြားသားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါရယ်ကနဦးအနေနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့နာဂဒေသတွေမှာပြီးခဲ့တဲ့2019-2018ဘဏ္ဍာနှစ်ကစပြီးဒီအစီအစဉ်ကိုဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒီ2018-2019ဘဏ္ဍာနှစ်မှာတော့ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာတိုးချဲ့လှုပ်ဆောင်သွားမှာပါ FCC program ကတော့ chronic malnutrition လို့ပြောရမယ်ပုညံ့မှုတို့မှာအခြေခံပြီးတော့ကျွန်တော်ဆောင်ရွက်နေတာဖြစ်ပါတယ်2018-19မှာကျွန်တော်ဒီဆောင်ရွက်မြားကယားမှာတိုးချဲ့ဆောင်ရွက်မှာဖြစ်ပါတယ်ပထမဆုံးချင်းရခိုင်နာဂအခုကယားမှာကျွန်တော်တိုးချဲ့မယ်ကယားသိရင်မှာကျွန်တော်ထည့်လိုက်တယ်ကယားလူကြီးမများပြဘူးတို့တော့ညီငယ်ကြီးနဲ့ပတ်သက်တယ်ကျွန်တော်ဆောင်ရွက်မြားလုပ်ငန်းကြီးလည်းအများကြီးရှိတယ်ကျွန်တော်ပူးပေါင်းဆောင်ရွက်ရမယ်ကိစ္စတွေလည်းရှိတော့ကယင်ကိုကျွန်တော်ထည့်တယ်ပုညံ့မှုတို့လည်းသူကများတယ်တို့တော့အရင်ပြီးမှတဲ့တည်းမှာမရောက်ပြီမဲ့ကျွန်တော်ကရင်ကိုထည့်လိုက်ပါတယ်အဲ့တော့ပြီးလို့ရှိရင်ပြည့်ညတ်မှုတော့အစင်လိုက်တိုင်းကျွန်တော်တို့ရှမ်းနဲ့အရာဝတီသွားပါမယ်နောက်ပြီးအချင်းဖြစ်ပါတယ်ဒီစီစဉ်ရာဒီနှစ်စက်တင်ဘာလအထိချင်းပြည်နယ်မှာလူဦးရေ23,000ကျော်ကို1.6 ဘီလီယံကျပ်ထောက်ပံ့ခဲ့ပြီးရခိုင်မှာလူဦးရေ68,000ကျော်ကို5.6 ဘီလီယံကျပ်နဲ့နာဂဒေသမှာတော့လူဦးရေ9,000ကျော်ကို3.6 ဘီလီယံကျပ်ထောက်ပံ့ပေးခဲ့တယ်လို့သိရပါတယ်